သူကဘယ်လဲတော့ခံနေပါမလဲခိုးရလိုက်သေးမှုတဲ့မိမတယောက်မှာလင်ကောင်းသားကောင်းမရနိုင်အဲ့ဒါကြောင့်မို့နင့်ကိုအမိဖမ်းနေတာ飞么？大把的包呢，我现在估计得赔的。现在谁是嘛赔赔来？你们那个叫嘛？爸爸谁咱们洗吧？哈，他们家把干么洗的？种都不干洗，他们家把在非人的路，等你妈的，这怪他们什么呀？如果家嘛搞不过一样，撇开呀。什么什么今天跟人说卡不？怎么把苦了没在撇到？哎，哎，你这现在俺单机都变不样。那个单机，把单机的。等。ဘာဖြစ်လဲမမဘာမှမဖြစ်ပါဘူးမောင်လေးอ่ะဟိုမှာလေလင်မရလို့ငေါ့လာတဲတယ်မငါပြောတာဘုဖြစ်နေတဲ့ပြဿနာတွေကမမဘက်ကကြီးပဲဖြစ်နေတယ်ငါလုံးနဲ့ပြောနင်ကဘာသိလို့ဘာမပြောဘဲနဲ့တော့သူတို့ကအတလူကြီးပြဿနာလာရှာနေမှာမဟုတ်ဘူးမမကြီးမောင်လေးအဲ့ဒီအီမိုးဆိုတဲ့ကောင်းကအကြောင်းလေမောင်လေးဘယ်လောက်သိလို့လဲအဲ့ကောင်လေကြောက်ခိုးရလိုက်ပြေးဘူးတဲ့ဟဲ့လေသူ့ယူမဲ့အကောင်ကလေအဲ့ဒီအကြောင်းသိပြီးမင်္ဂလာပွဲပြတ်သွားတာအဲ့ကြောင့်မို့အဲ့ကောင်မကလေမမကိုတင်းနေတာမမကမပြောလို့လားပြောတော့မောင်လေးရဲ့ငါလည်းလေသူများပြောတဲ့ကြားပြီးပြောမိတာပါဟဲ့မောင်လေးလူတယောက်ကလေပုတ်ရင်ပေါ်ဟုတ်ရင်ကြောတဲ့သူတကယ်လင်တော့လိုက်ဘူးလို့ဒီတရက်ပြက်နေတာဗောဟဲ့မဟုတ်မမရမမအဲ့လိုပြောလိုက်တော့မမတို့ကဘာကျိုးရှိလို့လဲအောင်မနင်ဟောက်လာဆရာကြီးလို့ဟဲ့မောင်လေးဟိုဒီကိစ္စကိုလေအဖေနဲ့အမေကိုသွားမပြောနဲ့နော်အဖေနဲ့အမေကိုသွားပြောငါအဆုခံထိနေဒါမျိုးကြတော့ကြောက်တယ်သွားဆရာရဲ့လုပ်နေ